အဲ့တော့အခု exercise 9တောင်ကြည့်အောင်ဒီဒီပုံစံမှာအခုက point 3 point ရှိမယ် point A point B point C အဲ့တော့ဒီ3 point လောက line တစ် line ပေါ်မှာရှိမယ်အဲ့တော့ကိုတို့ဒီမှာဆိုလို့ရှိရင် point နေအရင်ချလိုက်မယ်အဲ့တော့အခုဒီညမှာ A နဲ့ B နဲ့ point အရင်ချလိုက်ဒါမဲ့လို့အခုတို့ C ရကြတော့သူ့ရဲ့ x coordinate ကိုအခုကမသိဘူး x coordinate ကိုအခုကမှ k ဆိုပြီးပြတာဒါမဲ့လို့အခုတို့ဒီမှာဆိုလို့ရှိရင် straight line ဆွဲမယ်ဆိုလို့ရှိရင်အကူက point to point တီးလို့ရှိရင်ပဲအကူက straight line ဆွဲလို့ရအောင်အဲ့တော့အရင်ဆုံး a နဲ့ b ကိုဆက်ပြီးတော့ straight line ဆွဲတာအဲ့တော့အကူဒီမှာအနီချတာလာကြ a နဲ့ b point အဲ့တော့အကူဒီညမှာ point c ရကြည့်အောင် point c ရဲ့ y coordinate က13 13ဆိုတော့အကူကဒီကောင်က y axis ဒီကောင် x axis 13ဆိုတော့အကူဒီA ရဲ့အပေါ်မှာရှိမှာပေါ့ A ရဲ့အပေါ်မှာရှိမှာဆိုတော့ကိုကဒီနားလောက်ကိုကိုမှန်းချလိုက်အဲ့တော့အဲ့ဒီနားကကိုက K ကော်မာတိုက်တင်ဒီကောင်က point C အဲ့တော့ကိုဒီ line ကိုအောက်မှာတက်တက်ဆွဲလိုက်အဲ့တော့ကိုဒီနားမှာဒီ point 3 point လောက်ကဒီ line တစ် line ပေါ်မှာရှိရဲ့တော့ဒီ AB segment ရဲ့ဒီ AB segment ရဲ့ slope ပေါ့နော်သူ့ရဲ့ gradient က gradient AB ကဒီ line ရဲ့ gradient နဲ့ကိုတော့ဒီ line ရဲ့ gradient slope AC ဒီနှစ်ခုကတူမှာပေါ့ဘာဖြစ်လို့လဲဒီ point 3 point တော့ဒီ line တစ် line ပေါ်မှာရှိလို့အဲ့တော့ကိုဒီမှာဆိုအောက်မှာပြန်ချရည်လိုက်ပေါ့ slope AB တူမဟုတ်gradient ab နဲ့အကူက gradient ac နဲ့အကူကတူအဲ့တော့ gradient ab ဆိုတော့အကူဒီမှာဆိုရင် gradient formula ရေးလိုက်ရအောင်အဲ့တော့ဒီညာကိုအကူက x1 y1 x2 y2 လို့ထားလိုက်အဲ့တော့အကူညာ y2 - y1 ဆိုတော့2 - 8 sorry -2 - 8 divided over x2 - x1 ဆိုတော့ -5 - -3 equal toဒီ AC ရဲ့ gradient ဆိုတော့အကူကဒီဟာကိုကိုလိုပါထားလိုက်မယ် x2 y2 ဆိုပြီးထားလိုက်မယ်အဲ့တော့ y2 - y1 ဆိုတော့13 - 8 x2 - x1 k - minus 3အော်ဒါကိုရှင်းလိုက်မယ်ဆိုရင် minus 10 minus 5 plus 3 equal to 5 divided by k plus 3အော် minus 10 over minus 2 equal to 5 overk plus 3 တော့ပေါ့ minus နဲ့ minus နဲ့က1ဖြစ်သွားပြီ။အဲ့တော့2က on 5အဲ့တော့ 5k plus 3 equal to 5 5ကိုဟိုဘက်ပို့လိုက်တော့1အဲ့တော့ k equal to minus 2အဲ့တော့ကိုဒီမှာဆို k တန်ဖိုးရပါတယ်။အဲ့တော့ k တန်ဖိုးကကိုကဒီမှာ minus 2တော့အဲ့တော့ဒီနေရာမှာ c ရဲ့ coordinate ကငါက minus 2ပေါ့ c ရဲ့ coordinate က minus 2, comma,တဲ့အဲ့တော့အခုနံပါတ် B ကိုဆက်ပြီးကြည့်အောင်နံပါတ် B မှာဗာမိလဲတော့ the equation of the line which passes through the midpoint of AB and the point 4, -6 အဲ့တော့ဒီ line equation ကဘယ်ကိုဖြတ်သွားမလဲဆိုတော့အရင်ဆုံး AB ရဲ့ midpoint ကိုအရင်ဖြတ်သွားမယ်အဲ့တော့ AB ရဲ့ midpoint ဆိုတော့အခုဒီမှာ point အရင်ချလိုက်မယ်ဒီ point အပြာလေးက AB ရဲ့ midpoint နောက်ပြီးသွားလို့ရှိရင်တော့ဘယ်ကိုဖြတ်ဖို့မလဲဆိုတော့ဒီ 4, -6 ဆိုတော့ကောင်ပွင့်ရ4အောက်မှာကိုရာ -6 အောက်ဒီမှာပွင့်ချလိုက်အဲ့တော့ကိုအခုအနီချေတာ line ဒီ line က AB ရဲ့ midpoint နဲ့ကိုတို့ဒီ point ဖြစ်တဲ့ 4, -6 ကိုဖြတ်သွားအဲ့တော့ question ကဘာကိုရှာခိုင်းလဲတော့ဒီအနီ line ရဲ့ line equation ကိုရှာခိုင်းတယ်အဲ့တော့ကိုဒီမှာရှုပ်နေလို့ line အောက်မှာကိုတက်တက်ဆွဲရအောင်အဲ့တော့ကိုဒီ line equation ကိုရှာခြင်းနဲ့ဆိုတော့အရင်ဆုံးAB ရဲ့ midpoint ကိုကိုအရင်ရှာမယ်ဒါမဲ့လို့ကိုက A နဲ့ B ရဲ့ coordinate တွေတည်တာကော A က -3, 8 B ကကိုက -5, -2 အဲ့တော့ midpoint လိုချင်တော့ကိုကဒီ midpoint formula ချပြီးတော့ရေးလိုက်ရအောင်အဲ့ midpoint formulax1 + x2 / 2 နဲ့
y1 plus y2 divided by 2. အဲ့တော့အခုဒီ a နဲ့ b ကိုကြိုက်တဲ့ဟာကို x1 y1 ထားလိုက်အဲ့တော့ a ကိုကိုက x1 y1 ထားလိုက်မယ် b ကိုကိုက x2 y2 ဆိုပြီးထားလိုက်ဟုတ်ပြီအဲ့တော့ x1 က minus 3 x2 က minus 5 y1 က8 y2 ကကိုက minus 2အဲ့တော့ရှင်းလိုက်လို့ရှိရင်ဘာရမလဲဆိုတော့ minus 4နဲ့3ရမယ်အဲ့တော့အခုဒီမှာတည်သွားပြီဒီ point လေးရဲ့ဒီ point လေးရဲ့ coordinate က minus 4, 3အဲ့တော့အခုဒီညမှာ point က2 point ရှိမယ်နောက်ပြီးတော့ဒီ line ရဲ့ line equation ချခြင်းနဲ့တော့ဒီ point ကိုချရေးလိုက်မယ်နောက်ပြီးတော့ point နဲ့ point ကိုချရေးလိုက်မယ်အဲ့တော့အခုဒီမှာ line equation ကအခုကနှစ်မျိုးချလို့ရတယ် y = mx + c သုံးပြီးလဲအခု line equation ချလို့ရတယ်နောက်တစ်ခုကကျတော့y minus y1 equal to m x minus x1 ဆိုပြီးအခုရှာလို့လည်းရတယ်အဲ့တော့အခုဒီနေရာမှာx1 y1 ကိုအခုဒီ point ထားလိုက်ဒီကောင် x1 y1 လို့ထားလိုက်အဲ့တော့ y minus y1 က3 slope ကကြတော့ y2 minus y1 မှာ x2 minus x1 ဆိုတော့ဒီမှာဆို minus 6 minus 3x2 minus x1 is 4 minus minus 4 x minus x1 is minus 4 and y minus 3 equal to minus 9 divided by 8 x plus 4 and now we will set it up y minus 3 equal to minus 9 over 8 x minus 9 over 8 multiply 4 y minus 3 equal to minus 9 over 8 x minus 9 over 2 y equal to minus 9 over 8 x minus 9 over 2 plus 3 so y equal to minus 9 over 8 x minus 3 over 2 now we will do line equation yaအဲ့တော့ဒီအနီးခြေထားရဲ့ line equation က y equal to minus 9 over 8 x minus 3 over 2